နောက်တစ်ချက်အားရရလဲတင်ပြီးသွားတဲ့အထဲမှာပါတာပေါ့ဘလာတော့ကိုကစဉ်းစားလို့နိုင်လဲပေါ့အဲ့တော့အစင်းရမြင်စိတ်ကိုအရူပယတနာစက္ခုဝိညာဏတအနည်းဆုံးအာရမဏတော့ပါရမယ်အာယုန်နေနဲ့တော့ကျေစုပြုရမယ်အာရမဏပါမယ်မနေ့တော့ကရှင်းပြလိုက်တဲ့အချိန်မှာ तू ကရှင်းနာလေးကနည်းနည်းကြိုဖြစ်တယ်ဒါပုရိသတာပါမှာပေါ့အဲ့အချိန်မှာရှိနေသေးရင်အထီလိုအာယုကတာတို့ပါပါလိမ့်မယ်အဲ့ရှိပြီးတော့မှကျေစုပြုရတော့ရှိရင်မกินသေးဘူးအဲ့ဒါ ਈ တော့ဒါကတမန်ကရှန်ကစဉ်းစားလိုက်ရယူဆာကဒါကျင်းနေပါအာရမဏပုရိသတာအဋ္ဌိအဝိကတအာယုန်နေနဲ့ကျေစုပြုတယ်ရှေ့ရကြိုပြီးတော့မှဖြစ်တယ်အာရမဏပုရိသတံဆိုတော့သူပြောတယ်ကျွန်တော်တို့အဲ့ဒီမြင်စိတ်ကလေးကဘသူ့ကိုမှီပြီးတော့မှဖြစ်ရတယ်လဲဆိုတဲ့အခါကျတော့သက္ခုပတာရယုတ်သက္ခာယတနာယုတ်ပထမတည်းမှာသက္ခာယတနာပေါ့နော်သက္ခာယတနာသက္ခုဝိညာဏတအဲ့တော့သက္ခုဒီပမာမိပြီးတော့မှဖြစ်တယ်ဆိုနေတယအဲ့မှာမိပြီးဖြစ်အဲ့ဒါလေးကရှေ့ကနေကြိုဖြစ်တယ်ပုရိသတသူ့မိရမယ်နေတယနော်မြင်စိတ်ဆိုတော့နေလုံးမှဖြစ်မယ်လို့မိရမယ်နေတယမိပြီးတော့နေတယနော် तू ကရှိရနေကြိုပြီးတော့မှဖြစ်တာရယ်စကုပတာရာရှိရကြိုဖြစ်တာရယ်ဆိုပုရိအဲ့ချိန်မှာရှိနေသေးတယ်အထီအဝိကတဂျင်းစီပါရမယ်အထီအဝိကတပါမယ်နောက်စဉ်းစားနိုင်အောင်မယ်ဆိုရင်တော့သူကတော့တော့မပြောရသေးပါနော်အရင်တော့ဟာမှတ်ဖို့ဆိုတော့ပါအိန္ဒြိယထဲမှာလည်းပါမယ်စကုံဒိယံနောက်ယုံနဲ့နန်နဲ့ကမရှင်တဲ့တော့ဝိပယုတ်တာထဲမှာလည်းပြန်ပါလိမ့်သွားလာတဲ့ရေးမကြည့်ပါဘူးကိုဒါလေးတွေသိတယ်ဆိုမဆိုးပါဘူး။ဟောမှီပြီးဖြစ်တာပဲ။ရှင်နာအကျိုးဖြစ်တာပဲ။ဘယ်လောက်စဉ်းစားလို့ထိတယ်ဆို။ဟာပထမရဲ့ရွတ်နေတဲ့ဒီညံရည်တွေကဒါမဆိုးပါဘူး။ဒါမှီဖြစ်တယ်ရှေ့အကျိုးဖြစ်တယ်ဘယ်လောက်သိတော့။နောက်တော့ဟာရယဝုထုယုတ်ဟာရယဝုထုယုတ်ကအခုပထမကျန်းပညာဝါရကိုရွတ်တဲ့အခါမှာသူခဏခဏပါနေတာပေါ့။ခန္ဓာဝုထုတ်တာဝုထုခန္ဓာနံဆိုတာ။အဲ့ဒီဥစ္စာဒါကတော့ဥစဉ်ရတာဥစဉ်ခုမှထုတ်လာတဲ့မျိုးကမဟုတ်ဘူးဟိုတော့ကတင်တော့မှထုတ်တာအဲ့ဒါဒါပစ္စယနေဒေတာမှထုတ်တာပစ္စယနေဒေတာမှလည်းဒီစာကြောင်းနေရာပါအဲ့ဒါဝုထုနဲ့မနောဝိညာဏပဋိတန်ဒီအခါအောက်ကံတိတ်ခဏီအောက်ကံတိတ်ခဏီနာမရူပံအညမညံသာသာရပစ္စေနာပစ္စယောသာသာရယအညမညံဆိုအညမညံရမှာအဲ့ဒါကကျင်းနေပါတော့အမှီနေတဲ့နေဒေယရမှာမရှင်ဘူးဝိပယုတ်တရုပ်နဲ့နာနဲ့ကအခုမရှင်နေဘူးဥပဒိပဲရုပ်နာဆိုရင်အဲဝိပယုတ်တကပါအထီအဝိကရရှိနေတဲ့အကြောင်းလို့ပါမယ်အဲ့တော့အရာတွေအဲ့လောက်အများကြီးမစဉ်းစားနိုင်ဘူးဆိုရင်လည်းဒီလောက်ဆိုရင်လည်းမဆိုးပါဘူးဟောပရိသတ်နေခါမှာတော့အောက်ကတက္ကနီနာမရူပံဆိုတာပစ္စယနေဒေတာရန်ဒါလေးကပေါ်လာပါဒါတွေကတော့ပဋ္ဌာန်းကျမ်းကြီးကိုလိုက်ရှာနေမှာပေါ်မှာခန္ဓာဝိထုတ်တဝိထုခန္ဓာနံဆိုတာသူတို့အတွေ့အကြုံပြောပုရိခာမှာပုရိခာမှာဆိုရင်တော့ဒီဝုထုယုတ်နဲ့ဒီကမနောဝိညာဏတက်နေရဘာပေါ်ဖြစ်ရလဲဆိုတော့ပုရိခာမှာဆိုရင်သူ့ကိုပြီးပြီးဖြစ်တယ်ဆိုနေတရားတွေပါပြီးတော့ပါမယ်ဆိုတော့ရှေ့ရဖြစ်တဲ့ကောင်လေးဖြစ်တော့အပုရိသတရှေ့ရဖြစ်လာတဲ့ဟာတရားဝုထုယုတ်ကိုမှီတယ်ဒါကအထင်ရှားတာကအာပစ္စယနေဒေတာပါဠိတော်မှာဆိုဒီအစားအကြောင်းကအထင်ရှားတာပေါ့နော်နောက်ပုရိသရာပြစ်စင်နာပြစ်စရောကိစီကာလေးဆိုသကလုံးနေပါအကိစီကာလေးဆိုတော့ဒီညာကြီးညွှန်းသွားကျွန်တော်လည်းတော့သိမထူပါဘူးအချင်းချင်းခန္ဓာဝိထုတ်တာဝိထုခန္ဓာနဲ့ဒါရမယ်သူတို့နှစ်ခုကအချင်းချင်းရတယ်မိရာနဲ့လည်းရတယ်မရှင်ဘူးကျေးဇူးပြုတဲ့အချိန်တွေမှာရှိတယ်မကင်းကြပါဘူးဒါတွေရကြပါလိမ့်အဲ့တော့ဒီအများကြီးမရဘူးဆိုလည်းနည်းနည်းတော့စဉ်းစားနိုင်တယ်တစ်ခုစားနှစ်ခုစားစဉ်းစားနိုင်ရင်လည်းကို့မှာပဋ္ဌာန်းနဲ့ပတ်သက်တဲ့ဉာဏ်ရည်တွေရှိကြပါတယ်နောက်ဦးဇင်းတို့ဆက်သွားပါမယ်။နေ့တော့ကပုရိသတာသွားနေတယ်အဲ့ပုရိသတာသွားနေတဲ့အခါမှာပုရိသတာကအရမဏပုရိသတံဝုထုပုရိသတံဆိုပြီးတော့ခုနမနေ့ကပါဠိတော်ထဲမှာရွတ်လိုက်
아요 아니네 쟤네 시가래 쥬쟤네 알아봐래 우바용 따다용 가나오라다운 포라바용 보나 리아 아센에 리아 사쿠부다라네 방송내 가마 리아 민세이버 리 민세이글리아 아쥬리아 아이나쿠가 아짱데야 비시리아 비시리아 비시오바니아 리 비시리아리아 시나리아 쥬쟤네 라자 뿌리다다 따디야바래 뿌리다다고 바네 우마 비게래 소린 가자로 엄마 니리라리아 시아 쥬쟤네게래 အခုချိန်ကမှလည်းရှိနေတယ်ချီပြီးတော့ကျေးဇူးပြုတယ်ဆရာကျိုးပြပြီးတော့မှကျေးဇူးပြုတယ်အဲ့ဒါပုရိသတာအဲ့တော့အာယုန်နေနဲ့ကျိုးဖြစ်တာတဲ့ဆိုရင်အာရမဏပုရိသတာဒါရီအမိယဝတ္ထုနေနဲ့ကျိုးဖြစ်တယ်ဆိုရင်ဒါဝတ္ထုပုရိသတာအဲ့ဒါဝတ္ထုကဓမ္မစကုဝတ္ထုသောတာကာနစိဝါကာယဟရယဆိုပြီးတော့မှရှိအဲ့ဒါဝတ္ထုအမိယဝတ္ထုအနေနဲ့ရှိနာရီရလည်းကျိုးဖြစ်တယ်အဲ့ဒါဝတ္ထုက
Rather than PCDR, you would like to have a barrier, the Diga, the Tuyale, the Dajodi. A Sano, a Thano, a Nano, a Yadaro, Twitchy Yaro. Arayo. I only net you pet Osaga, you diari, Genere. Utu would you like to lay? Saku, Toda, Gana, Zinwa, Kaya, Haria, Dari, Jodi. Aro, PCDR, you diari, Genere, Tajamu, Uzenoga, Pinavara, Dore, Kudo Agudo, Biagadari, and we won't talk with Piare Kama, a Piagada, PCBaka.ပြာကတပဲရဒီဘက်ကပြည့်စုံပံဘန်ပါတာလေးရမြင်စိတ်ကြားစိတ်နံစိတ်စားစိတ်ထီစီစိတ်ဒီမှာပါပါလာလေဆိုမနောဓာတ်ဒီမနောပညာဓာတ်ဒီပါလာအဲ့ဒီမနောပညာဓာတ်ထဲမှာတော့ကုသိုလ်လည်းရှိမယ်အကုသိုလ်လည်းရှိမယ်အကရိယာရူဝိပတ်ဒီပြာကတရည်လည်းရှိမယ်အဲ့မှာတော့နောက်မှာတော့ကုသိုလ်အကုသိုလ်ပြာကတတုံးမြလုံးရမယ်ရှေးဘက်ကပစ္စည်းတရားမှာတော့ပြာကတတမျိုးပဲရမယ်ဘာဖြစ်လို့လဲအာယုံကလည်းဒီမှ
င်ဦးဇင်းတို့ပုရိသတာကိုစပြီးဟောကြရအောင်အဘူရီသာတာသူ့ကိုဒီမှာချုပ်ပြီးတော့မှရပါမယ်ဒါကအဘူရီသာတာအဗျာကတောဓမ္မအဗျာကတတဓမ္မတရှေ့ကအဗျာကတနောက်ကအဗျာကတနော်အာရမဏဘူရီသာတံဝတ္ထုဘူရီသာတံဆိုအာယုံရဲ့ဝတ္ထုရဲ့ခွဲပြောမယ်နောက်တစ်ချက်ဒီအဗျာဗျာဒီထိရောက်သွားတယ်နောက်ဒီမှာတစ်ခုပြာကတော်ဓမ္မကုသလတဓမ္မတပြာကတာကနေကုသိုလ်ကိုကျေးဇူးပြုမယ်ပြီးရင်သူမှလည်းအာရမဏပုရိသတံဝတ္ထုပုရိသတံနဲ့တွားလိုက်တယ်သူကဒီမှာဆုံးသွားမယ်ပြီးရင်ပြာကတော်ဓမ္မအာကုသလတဓမ္မတပုရိသတာပြည့်စင်တာပြည့်ဆိုသူမှလည်းအာရမဏပုရိသတံဝတ္ထုပုရိသတံအမှဆိုတာကပုရိသတာပြီးသွားတာဒါဆိုပုရိသတာမှာကြည့်လိုက်ရင်ခုနကဥစဉ်ချင်းပြလို့ပစ္စည်းရအပြာကတပဲရှိတယ်ဗျာဗျာဗျာနော်ပစ္စည်းရဗျာပစ္စည်းဥပံအကျိုးတရားမှာကဘာရှိလဲဇာကတလည်းရှိတယ်ကုသိုလ်လည်းရှိတယ်အကုသိုလ်မှာလည်းကျေးဇူးပြုနိုင်အဲ့ဒါခုနကဟွာလေးနဲ့ကြည့်လိုက်ရင်ဒါထင်ရှားပါနာမဘာလို့ပစ္စည်းအပြာကတာဖြစ်နေတာလဲအာယုံအာရမဏပုရိသတာဆိုတာကအာယုံတရားလဲယုတ်တရားတွေဖြစ်နေတယ်ဝုဒ္ဓပုရိသတာကလည်းကြည့်လိုက်တော့ဒါယုတ်တရားတွေဖြစ်နေတယ်ဒါကြောင့်ပစ္စည်းမှာအပြာကတာပဲရှိပစ္စည်းဥပ္ပံမှာတာလျင်ဟောဒီမှာမနောဝိညာဏတက်ကြည့်ပါနာဖြစ်တော့ကြောင့်မို့ကုသိုလ်အကုသိုလ်ဝိပတ်တွေကိရိယာတွေပါဝင်လာလို့ဒါကုသိုလ်အကုသိုလ်တွေပါရသွားတာအဲ့တော့ပါဠိတော်ကိုသွားကြရအောင်เนี่ยปฏิออกอะไรတော့မသိဘူးအစားပဲပြန်သွားပြလိုက်ပါမယ်ဗျာကရဓမ္မဗျာကရတဓမ္မတာပုရိသတာပြည့်စင်တာပြည့်စင်ရောအာရမဏပုရိသတံဝတ္ထုပုရိသတံအာရမဏပုရိသတာဝတ္ထုပုရိသတာနှစ်မျိုးရှိပါတယ်အာရမဏပုရိသတံအရဟံယဟနာပုဂ္ဂိုလ်ကနော်ဒါလေစက္ခုစက္ခုပဒါရကိုအနိစ္စတော့ဒုက္ခတော့အနတ္တတော့ဝိပဿတိဝိပဿနာရှုဤယဟနာရဲ့တဏ္ဍာမှာဆိုရင်တော့
क्रिया वैसे ही अरे दुआने वो का सकुसरा सकुबदारा दुआ का शो आयो अरे मानो रहा तो डन गाने जेवन कायन रूबे तड़े कैने रदे पढ़ाबे वोटो अरे आयों भी नहीं रहे आयों नहीं हाँ Suriari, a jagadari, a genera, Yana, Yenema, Sidale, a cinema, she the cigar, a jagadar genera, Taja di Ayongani, Yana, Yenema, she the sego, a jagadar, Jesu Jure, Aramana Buddhist, she had two chime, she had two chibidoma, Jesu Jum, to a early Ion Bubidoma, we bother not shooting there. The Malanesa do Caronada, we bother di, and again at the Mame. Nahua, give us a cune, a same mene, they were Dodane at Tangujar. နမျက်စိလိုမျိုးရှိတဲ့မျိုးလုံးမျိုးနဲ့ဟိုအဝေးမှာရှိတဲ့အစင်းကိုမြင်တယ်နတ်နားလိုမျိုးနားမျိုးနဲ့အဝေးရအတန်တွေကိုကြားတယ်အဲ့တော့အစင်းနဲ့အတန်တွေဆိုတာကယုတ်တရားတွေခုနကသူမြင်တဲ့သူ့ရဲ့ရင်ထဲမှာရှိနေတဲ့ဒီဒိဗ္ဗစကုတွေပါညာနေကအဘိညာနေကဈာနာဖြစ်တဲ့အတွက်ကြောင့်မလို့ကိရိယာအဘိညာနဲ့မြင်တယ်ဒါတွေကဒီမှာဆိုရင်တော့အဲ့လိုတွေကြီးပြီးမယ်လို့ထင်ပါတယ် Ah, puri tada. Hah? Anak mar. Tapi nasa guna rumah pada di deba. Ya, tora dari kata nanti nadi. Tapi nana naib cipto, no? Di deba ada. Nak ubah. Sekuna abinyan diu doa mnya sih cipto. Senyumnya ne? Tora ada abinyan diu doa abinyan cipto tahun car. Pino. ဟိုမှာပါတဲ့ဟာမျိုးရူပယတနာစကုပညာနတ္တဓာတိဖွင့်သွားမယ်အဲ့ဒါတွေကလည်းအစင်းရနေမြင်စိတ်ကိုတခုနဦးစင်းရှင်းပြတယ်ဥစားပဲအစင်းရနေမြင်စိတ်ကိုအတန်အနေကြားစိတ်ကိုအနှံ့ကနေနံစိတ်ကိုဒါတော့လျှောက်သွားလိုက်မယ်အဲ့ဒါတွေကပုရိသတာပြည့်စုံတာပြည့်စုံဒီပုရိသတာဘာတွေလဲလို့မေးအာယုန်တွေပဲအာရမဏပုရိသတန်တဲ့ကိုဝင်သွားပါတယ်နော်ဒီကမှာအစင်းအတန်အနှံ့အရာဓာတ်တွေအာယုန်တွေနဲ့ကျေစုပြ
အဲ့ဒါကြတော့ကိုယ့်ရဲ့မျက်လုံးနေနားတွေပေါ့နော်မျက်လုံးအလုံးလိုက်ကြီးကိုပြောတာမဟုတ်ဘူးပတာရရုပ်ကလေးတွေကိုဆိုလိုတယ်လို့မှတ်ထားပါဦးအဲ့ဒါလေးကမိယာနေတဲ့သက္ကာယတနာသက္ကုပညာနဲ့သာပုရိသရာပြည့်စုံတာပြည့်စုံဝုထုရှေ့ရကျုပ်ဖြစ်တာတယ်ရှေ့ရကျုပ်ဖြစ်တယ်ဆိုတာဘယ်လိုလဲခဏဟိုးတနေရာရှင်းပြလို့စိတ်တက်ခဏအသုံးလေးချက်လောက်ရှင်းနာလေးကဆော့ဖြစ်တယ်နော်အပုံဝင်ကသူတို့နှစ်ခုတိုက်မှာအပုံဝင်လေးကလှုပ်သွားမယ်လှုပ်ရှားသွားတော့ပုံဝင်လွန်သွားတော့ပုံဝင်လှုပ်ရှားသွားတော့ပုံဝင်ပြန်အဲ့ဒါလေးပြတ်သွားတယ်ပြတ်ဆဲသွားတော့ပုံရင်အမှ၃ချက်လောက်ပြီပြီးမှဆင်ကျင်လိုက်တယ်ဆင်ကျင်ပြီးမှမြင်တယ်မြင်တဲ့ခါကျမှသူအမှတတ်မိတယ်အဲ့တော့၄ချက်လောက်လွန်သွားတယ်အရှိရနေကျုပ်ဖြစ်တယ်ပုရိရှိရနေကျုပ်ဖြစ်သွားတယ်အဲ့တော့အတန်ကနေကြားစိတ်ကိုအနံ့ကနေအနံ့နဲ့လေ sorry အဲနားကနေကြားစိတ်ကိုကာနာယတနာနှစ်ခေါင်းပေါ့နော်ကာနာယတနာကနေနံစိတ်ကိုရှာကနေအရသာတည်တဲ့ဇိဝဝဉ္ဉေစိတ်ကိုကာယတနံကိုအကြည်ယုတ်ကနေကိုကြည်ပြတ်နှံ့နေတဲ့တခြားလုံးပေါ့နော်အကာယပဒါရမရှိတဲ့အစပင်တို့လက်သေးကွန်ဆဲအသေးလေးတွေဆိုရင်တော့ဒီအစိတ်မပေါ်ဘူးပေါ့ကာယပဒါရဟုတ်ဘိုက်ထဲမှာရှိနေဘိုက်အောက်တယ်လို့ပြောလို့ဆိုရင်လည်းဒီစိတ်ကပေါ်တာပေါ့ကာယဝဉ္ဉေကိုရှေ့ရကျုပ်ဖြစ်ပြီးမှကျေးဇူးပြုမယ်ဓမ္မဝုထုအရယဝုထုလေးရဥပကပြာကတာနဲ့ကိရိယာပြာကတာနဲ့ခန္ဓာနဲ့ပုရိသရာပြည့်စုံတာပြည့်စုံအိုးခုနကပြောရတဲ့မနောဝိညာဏဓာတ်အတ္တမနောဝိညာဏဓာတ်ဆိုတဲ့ဟာတွေမှာပါသွားတယ်ပစ္စယနိဒေသတုံးကတော့မနောဝိညာဏဓာတ်နဲ့ဟောထားတာပေါ့နော်ယံရူပနိဒာယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိအဲ့လိုဟောခဲ့တဲ့ဟာပေါ့ဒါမနောဝိညာဏဓာတ်တွေပဲအဲ့တော့ဒါဗာပြီးသွားလဲလို့မေးနေပြားပြားပြီးသွားပြီဒါအဲ့တော့မှပြားပြားတစ်ချက်အရာမနာပုရိသာတံဝတ္တုပုရိသာတံအဲ့မှာပြီးအဲ့ကဇာကရကနေကုသိုလ်သွားမှာသာရောဓမ္မောကုသလသာဓမ္မသာပုရိသရာပြည့်စင်နာပြည့်စယောသူလည်းပဲအာရမဏပုရိသာတံဝုဒ္ဓပုရိသာတံအာရမဏပုရိသာတံအာယုံဖြစ်မဲ့
ရှင်သာရိယနေကြိုပြတ်မယ်တိခါဝါပုရုဇနာဝါကျင့်စေတိခါပုဂ္ဂိုလ်တို့ဒီ၎င်းပုရုဇနာဝါပုရုဇဉ်ပုဂ္ဂိုလ်တို့ဒီ၎င်းဟောတိခါတော့တောတာပံတဂရာကံအနာကံဟောရင်ပေါ်ပြီးတော့မှပြောမယ်ဆိုရင်ကျင့်စေတိခါပုဂ္ဂိုလ်တို့ဒီ၎င်းပုရုဇဉ်ပုရိသံပုဂ္ဂိုလ်တို့ဒီ၎င်းပြီးတော့လဲဝိပဿနာရှိမယ်နော်စက္ခုစက္ခုပဒါရယုတ်ကိုအနိစ္စတော့ဒုက္ခတော့အနတ္တတော့ဥပတ္တန်တိတန်တိနဲ့ရေးရပါမယ်ဒါလေးကသူ့ဝိပဿနာရှုတယ်သူ့အာယုံပြုတ်နေတယ်ဥပတ္တန်တိအများကြီးနဲ့ရေးပါမယ်အကျင့်တဲ့ပုဂ္ဂိုလ်တရားကများလာပြီ။သောတာပန်ရောတဂရကောအနာဂံရောနောက်ပုရုဇဉ်လည်းပါဆိုအများကြီးနဲ့ရေးပါတယ်။သုခပဒါရကိုရှုသလိုသောတာကိုလည်းရှုတယ်၊ဂါနာကိုလည်းရှုတယ်၊ဇေဝါကိုလည်းရှုတယ်၊ကာယပဒါရကိုလည်းရှုလို့ရတယ်။အစင်းကိုလည်းရှုလို့ရတယ်၊အတန်ကိုလည်းရှုလို့ရတယ်၊အနံ့တွေလည်းရှုလို့ရတယ်၊အရသာတွေလည်းရှုလို့ရတယ်၊တွေ့ထိစရာတွေလည်းရှုလို့ရတယ်။အရိယဝတ္ထုကိုလည်းပြန်ပြီးရှုလို့ရပါတယ်။ရှုနိုင်တဲ့ပုဂ္ဂိုလ်။ဒါလည်းရှုလို့ရတဲ့ဟာတွေပဲ။ဘုမဝိပဿနာစရှုတယ်ဆိုလည်းရှုလို့ရတာနော်ဘာလို့လဲပုရုဇဉ်ရှုတာပါအနိစ္စတော့ဒုက္ခတော့တတတော့ဥပဒံဒီအဲ့လိုဝိပဿနာရှုရင်ဟောဒီပုံကိုယ်တွေရဲ့ရှင်ထဲမှာဝိပဿနာညံစောတွေစောတယ်ကုသိုလ်စိတ်တွေဖြစ်နေတယ်အာယုံကတော့မျက်စိတို့အဆင်းတို့ဘာလို့ညာတို့အတန်တို့ဆိုတာကယုတ်တရားတွေအဲ့တော့ဟောအပြာကတရှင်ထဲမှာဝိပဿနာရှုတဲ့စိတ်ကကုသိုလ်စိတ်အဲ့တော့အပြာကတဒီကကုသလတ္တအပြာကတာကနေကုသိုလ်ကိုကျေးဇူးပြုတဲ့အုပ်စုအဲ့ဒါထုံးစံတိုင်းပဲဒိဗေနာသကုဏရူပံပတ္တန္တိသူတို့မှာအဘိညာရှိရင်ကုသိုလ်အဘိညာပေါ့အဲ့ဒီကုသိုလ်အဘိညာနဲ့အစင်းအောင်မြင်မယ်အတန်အောင်ကြားမယ်အတူတူပဲခဏနဲ့အဘိညာနဲ့နမျက်စီလိုမျိုးအပိညာဒါမှဒီအပိညာကုသိုလ်အပိညာအဆင်းမြင်တဲ့အတန်အောင်ကြားမယ်အဲ့တော့ဒါအာယုံပြုပြီးဖြစ်တာဆိုတော့အာရမဏပုရိသတန်ရှင်းရလဲကြုံဖြစ်တယ်သူ့အာယုံပြုနေတယ်ဟောဒီပါဠိတော်ထောက်ရဲ့အဲ့ဒါလေးကိုဝိပဿနာရှုလို့ရတယ်ဆိုတာဒီလိုထားတာပါအဲ့ဒီစကုကလေးတွေကိုလှမ်းပြီးတော့ရှုလို့ရတာပေါ့ဝတ္ထုပုရိသတံပိယဝတ္ထုအဲကုသိုလ်စိတ်တွေဘာတွေ ਆ ဗမာမိရမှာလဲဆိုရင်ဟာရယဝတ္ထုကိုမိရမှာဟာရယဝတ္ထုကိုမိရမှာဆိုအဲဟာရယဝတ္ထုကအဲစိတ်ကိုကျေစုပြုနေတယ်အဲဒီစိတ်ကလည်းလောလောဆယ်ကုသိုလ်အခန်းကဏ္ဍဆိုတော့ကုသိုလ်သွားမှာပေါ့ဝိတုကုသလနဲ့ခန္ဓာနဲ့ပုရိသရာပြည့်စင်တာပြည့်စရောဒါပဲပေါ့ဒါကုသိုလ်ရဲ့အခန်းကဏ္ဍအကုသိုလ်ဆိုရင်လည်းဝိတုအကုသလနဲ့ခန္ဓာနဲ့အကုသိုလ်စိတ်တွေကအဲဒါဝိတုမှီရင်ဝိတုအကုသလနဲ့ခန္ဓာနဲ့ပုရိသရာပြည့်စင်တာပြည့်စရောဒါလို့သွားမှာပေါ့နော်နောက်ထပ်အပြာကတော့အကုသလတ္တဒါကတော့ဓမ္မောအကုသလတ္တဓမ္မတာပုရိသရာပြည့်စင်တာပြည့်စရောအရှိရတော့အပြာကတပဲရမယ်ဘာဖြစ်လို့လဲသူရဲ့ပစ္စည်းတရားကအစင်းနဲ့အတန်နဲ့အနံ့နဲ့အရသာတွေပိဋိစရာတွေရဲ့အဲဒါဝုထုရုပ်တွေရယ်နော်အာယုံနဲ့ဝုထုနဲ့ပဲရှိတယ်ဆိုတော့အာရမဏပုရိသတံဝုထုပုရိသတံအာရမဏပုရိသတံယောယင်းနာမှာအကုသိုလ်ဖြစ်ရမယ်တဲ့အာယုံပြုတ်ပြီးဖြစ်မယ်သက္ခုံသက္ခုဘောအတ္တာဒေဒီအဘိနန္ဒတိအာယုံပြုတ်ပြီးတော့တာယာတယ်နှက်တတ်တယ်။ဟော။ကိုမျက်လုံးကိုအာငါးမျက်လုံးလေးကလှလိုက်တာနော်။တန်အာရဘရာဂောဥပိသတိအဲ့ဒီတာယာချင်းနှက်တတ်ချင်းတွေအကြောင်းပြုတ်ပြီးတော့မှယင်ထဲမှာရာဂဖြစ်လာတယ်။ဒေဒီဥပိသတိဒိဋ္ဌိဖြစ်လာတယ်။ဝိသိကိစ္စဥပိသတိဝိသိကိစ္စဖြစ်လာတယ်။ဩဒိသံဥပိသတိဩဒိသဖြစ်လာတယ်။ဒေါမနံဥပိသတိဒေါမနတာတွေဖြစ်လာတယ်။ကဉ္ကြီးရင်ဖြစ်တယ်။ငါဆွဲဖြစ်တယ်။တန်တရားတွေဖြစ်တယ်ဩဒိဆံပြန့်လွင့်တာတွေဖြစ်တယ်ဒေါမနတန်အလူမကြတာတွေဖြစ်လာတယ်
다가 아비아가다가 니 아구도 제도뷰 들어 아용 레레 니네 조비롭 쳇다레 부리다다 아라마나 부리다네 얘네 마가 아구도 쳇 사쿠 아용 뷰 비로 다야 냈다메 하나 벼레 하리 라메 에이 다야 냈다 쳇 아라바 아용 뷰 비로 마 라고 데이티 위드 케이사 오디사 도미나다 다리 쳇 쳇라 ပြီးရင် အနောက် မျက်စိနေရာမှာ အစားထိုးပြီးထည့်တာပေါ့ သောတံ ဂါနံ စိန်ဝံ ကာယံ ရူပေ တတ္တိ ဂန္ဒေ ရတ္တိ ဖောထဘေ ဝုထုံ ထည့်လိုက်ပေါ့ ပါဠိတော်မှာတော့ အဲ့ဒါတွေကို နောက်မှာလဲ ပုရိသတာ ပြည့်စင်တာ ပြည့်စျောတွေရာ ရှိပါတယ် ဖြောက်ထားပါတယ် နော် ပေါ်ပြီးတော့ ဆိုနိုင် ဆိုလို့ရပါတယ် ဒီတိုင်းပေါ့ အပေါ်ဟာ အာယုံပြုတ်ပြီးတော့ အစားထိုးလိုက်ပေါ့ ไอ้สักขุဆိုတဲ့နေရာမှာစားလိုက်ထူအောင်ပေါ့ဒီမှာစက်ခုံနဲ့သူကရေးပြထားတယ်နောက်တစ်လုံးသောတန်အသာတောတန်အသာတေဒီအဘိနေနဲ့ဒီတန်အရဘာရာဩပ္ပဇ္ဇတိဒိဋ္ဌိဩပ္ပဇ္ဇတိဝိသကိစ္စဩပ္ပဇ္ဇတိဩဒေသံဩပ္ပဇ္ဇတိဓမ္မနာတဩပ္ပဇ္ဇတိတောတာထက်ပြီးကဏ္ဍထက်ပေါ့နော်အဲ့လိုထက်သွားအောင်တရားနားနေနှာခေါင်းနေရှာနေကိုယ်တွေမှာလည်းဒီလိုမျိုးညှိကပ်ပြီးတော့ဒါတွေဖြစ်နို
အာရမဏပုရိသတာတွေပဲအနာရဝတ္ထုပုရိသတဲ့ဟရိယဝတ္ထုကိုမိပြီးမှအာဟုတောဖြစ်တဲ့အခါကျတော့ဟရိယဝတ္ထုဟာရှေ့ရကျုပ်ဖြစ်တဲ့ပုရိသတာပြည့်စုံတာဖြစ်စရောဝတ္ထုအာဟုတောနဲ့ခန္ဓာနဲ့ပုရိသတာပြည့်စုံတာဖြစ်စရောဒါပေါ့အချုပ်လိုက်ရင်ဖြာကရောဖြာကရတာတစ်ချက်ရမယ်ဗျာကရောကုသလတနော်နှစ်ချက်ရမယ်အဗျာကရောအကုသလတသုံးချက်ရမယ်သူ့မှာသုံးချက်ရှိသုံးချက်ကိုတီနီလို့ခေါ်ပါပုရိသတိဒီနီသုံးချက်ရှိအာပိဿာသာရသွားပါမယ်ပိဿာနောက်၌သာဒဖြစ်နောက်မှဖြစ်ပြီးမှကျေးဇူးပြုတယ်ခင်းတာလေးတွေနဲ့ဥမာပေးရတဲ့တွေ့ဒါပိဿာသာရတတိကိုဥမာပေးထားတာခင်းတာငယ်လေးတွေရှိတယ်ဒါမှနာငယ်လေးတွေကညှော်နေတယ်သူ့ရဲ့အမေကနေအစာလက်ကျွေးမယ်လို့ညှော်နေတယ်သူ့အမေကအစာတကယ်မကျွေးဘူးတဲ့အဲ့လိုပြောတာပဲဟုတ်မဟုတ်တော့မသိဘူးပေါ့ဒါပေမဲ့ဒီလင်းနာငယ်လေးတွေကညှော်နေကြက်လေးတွေနဲ့အသက်ရှင်နေတယ်အဲ့ညှော်နေကြက်ဆိုတာကစိတ်ပဲပေါ့နော်အဲ့ညှော်နေကြက်စိတ်ကသူ့ရဲ့ခန္ဓာကိုယ်ကြီးကိုထောက်ပံ့ပေးနေတယ်တဲ့ဒီစိတ်ရှိနေတယ်ဆိုတော့ဒုံဒုံမချရတော့မသိရောပေါ့ဆိုလိုချင်တာအဲ့နောက်ကဖြစ်တဲ့စိတ်ကရှေ့ကကျူဖြစ်ထားတဲ့ရုပ်ကိုကျေစုပြုတယ်ပစ္စည်းတရားနောက်စိတ်တည်းစီလိုတိတ်တယ်ရပါဠိတော်သွားပါမယ်ပစ္စန္နိဒေသမှာတော့ပစ္စသာရစိတ်ဓာတ်စေသိကာဓမ္မပုရိသတ္တအိမတ္တကာယတပစ္စသာရပြည့်စင်နာပြည့်စျောဆိုပြီးတော့ရှိတော့တရားဟောကြည့်ကြအောင်ဆိုနောက်ကဖြစ်ပြီးမှကျေးဇူးပြုမယ်နောက်မှဖြစ်ပြီးတော့မှကျေးဇူးပြုမယ်နောက်ကဖြစ်တဲ့အစိတ်ကရှေ့ရရုပ်ကိုကျေးဇူးပြုမယ်အမခဏကပစ္စယနေ့ဒေတာကိုကြည့်လိုက်မယ်ဆိုရင်နောက်ကဖြစ်တဲ့စိတ်ကရှေ့ရကျူဖြစ်ထားတဲ့ရုပ်ကိုကျေးဇူးပြုမယ်အဲ့တော့ရှေ့ရကျူဖြစ်ထားတဲ့ရုပ်ကိုကျေးဇူးပြုမယ်ဆိုတော့စိတ်ကနေရုပ်ကိုကျေးဇူးပြုမယ်ရုပ်ဆိုတော့အဗျာကရတစ်မျိုးပဲရအောင်ဆိုတော့နောက်မှအဗျာကရတစ်မျိုးပဲရအောင်အနောက်မှအဗျာကရပဲရအောင်အရှိမကစိတ်ဆိုတော့ကုသိုလ်စိတ်လည်းရှိနိုင်တယ်အကုသိုလ်စိတ်လည်းရှိနိုင်တယ်အဗျာကရလည်းရှိနိုင်တယ်ကုသိုလ်ကနေအဗျာကရရှိမယ်အကုသိုလ်ကနေအဗျာကရရှိမယ်အဗျာကရကနေအဗျာကရရှိမယ်သူက၃ချက်ပဲရအောင်ဘာဖြစ်လို့လဲနောက်မှအဗျာကရတစ်မျိုးပဲရှိပစ္စယုပ္ပန်လို့ခေါ်တဲ့ကျေးဇူးပြုခံရတာကိုလုံးကျေးဇူးပြုပါကိုလုံးဆိုတာကဟို
na le ang birawa no tru sa ko so yin no daya pinya ji so lo deke pramat ba tru na ma bo no ti sa kaya ri dwi sa kaya ri alu myo a ya kaot the ma lo alu shin ya ma bo u sin ya na le ang pyo yin no kaya yu chetu pyu me kaya so da bya kata yu be sait ka ro kutu sai shi nai ne a kutu sai shi nai ne bya kata sai shi nai da wo su lo da bo da so da lwe lwe le ba di pali yu ti lai me so yin kutula dhammo byakata dhamma ta pissa sara pissena pissayo kutu daya ha byakata daya a naw ma phit de tatti ne jesus pyu de naw ma phit de sait ga shi ya ha o jesus pyu de da so yin pissayo ban a chu daya ga phit pi ni phit pi ni mi so da jesus pyu de the ma jesus pyu de so da ga phit si ti si i ne thwe call le jesus pyu da tu ga phit si so da lou lo ma ya do ကိုနာဥမာပဲပြန်စဉ်းစားကြည့်လိုက်လင်းနာငယ်လေးတွေရဲ့အစာအစားချင်းတဲ့စိတ်ကကိုယ်ထောက်ပံ့ပေးတယ်ဆိုတော့ကိုယ်ကကြိုဖြစ်ထားပြီးသားအဲ့ကိုယ်ဖြောင့်တလို့လို့မရဘူးထောက်ပံ့ပေးတယ်ဆိုတော့ဒါဆိုသူ့ရဲ့တတ္တိထဲမှာပစ္စသာတာတတ္တိမှာဖြစ်စေတည်စေအင်းနဲ့ထွေခေါ်လို့ကျေးဇူးပြုတယ်မှာတည်စေဆိုတော့တတ္တိကတတိတစ်ခုပဲရအောင်ဆိုတော့သူကဖြစ်စေအောင်လုပ်လို့သူများကြောက်ဖြစ်ထားပ
제도주의ဟုတ်တယ်မလေးတာမန်ပဲလက်စီရပေးတာပါပုဒ္ဒတာနောက်နိုင်ဖြစ်ကုန်နော်ကုသလကုသခန္ဓာကနမခန္ဓာတို့ဒီပုဒ္ဒတာတာအရှိ၌ဖြစ်တော့ဣမတ်တဤသို့သောသဘောရှိသောကာယတကုခန္ဓာအာနော်ဘယ်လိုပဲတာမန်ပဲပေးတာအဲတချို့အတိအကျကောက်ရင်တော့အမှအဲဒီစားတွေတိစားတွေရုပ်ကာယတွေကိုအမျိုးဆုံးလိုက်ကောက်ရတာပေါ့ကဲကောင်းပြီဘာလို့ပြန်ကြည့်ပါမယ်အကုသိုလ်ကနေဗျာကရအခြေသူပြုမယ်အဘလောဓမ္မောသက္ကရသဓမ္မသာပိသသရာပိစေနာပိစေယပိသသရာအကုသလခန္ဓာပုရိသတ္တသာအိမသကာယသာပိသသရာပိစေနာပိစေယအဲအကုသိုလ်စိတ်ဖြစ်တယ်ဆိုရင်အကုသိုလ်စိတ်ကဒီချုပ်ကိုလှမ်းထောက်လိုက်ပါတယ်ဒါကိုပြောတာပါကုသိုလ်စိတ်ဖြစ်တယ်ဆိုရင်ကုသိုလ်စိတ်ကဒီချုပ်ကိုလှမ်းထောက်ပေးနေပါတယ်နောက်မှဖြစ်ပြီးမှထောက်ပံ့တာပါပိသသရာတတိနဲ့ကျေစုပြုတယ်သက္ကရဓမ္မောဗျာကရသဓမ္မသာပိသသရာပိစေနာပိစေယဗျာကရကနေဗျာကရကိုကျေစုပြုတယ်ပိသသရာဝိဘာကဗျာကရကရိယာဗျာကရဝိဘက်ဗျာကရကရိယာအပြာကရအဝိဘစိတ်တွေဝိဘကအပြာကရပါနော်ယဟန္တာဖျားယဟန္တာမှာဖြစ်တဲ့ကရိယာစိတ်ကရိယာပြာကရအဲ့ဒါတွေကလည်းရှေ့ကျူဖြစ်နေတဲ့ခန္ဓာကိုပစ္စသရတတိနဲ့ထောက်ပံ့ပေးတယ်ဒါပြီးပါပြီသူလဲ၃ချက်သူကကြတော့ကုပြာအကုပြာပြာပြာအဘွားတုံးချက်နဲ့သူတုံးချက်ကတုံးချက်ချင်းတော့တူတယ်အထက်တဲ့ပါတဲ့ quality တွေမတူပစ္စည်းတွေမတူပါအထက်တဲ့ဟာတွေမတူအချက်ကြီးကတော့တူတော့အာပစ္စသားတွေဒီဒီသူလည်းတုံးချက်ပဲတုံးတော့တုံးပဲနော်သူတုံးတဲ့ဟိုတုံးတဲ့ကမတူနောက်ထပ်သွားပါမယ်။အာသေဝနာပြည့်စရော။အာသေဝနာကြိုပြီးတော့မှရှင်းထားပြီးသားပါ။ဇောစိတ်တွေထဲမှာရမယ်။ကုသိုလ်အကုသိုလ်တာကတ။ဟုတ်စထပ်ပြီးတော့မပြောတော့ဘူး။အနန္တရာကိုပြောရင်းနဲ့တခါတည်းအမှပြောခဲ့ပါလား။အာသေဝနာအာကထက်ခါထက်ခါအသေဝနာမိဝဲတာ။ဖန္တလည်းမိဝဲတယ်ဆိုတာကုသိုလ်အကုသိုလ်အဲ့လိုဇောတွေထဲမှာရမှာပထမဇောကနေဒုတိယဇောဒုတိယဇောကနေတတိယဇောမျိုးတူတယ်မျိုးကလည်းတူနေတယ်အာယုံတွေလည်းတူနေတယ်စိတ်အမျိုးအစားတွေလည်းတူတယ်အဲ့ဖက်မှာသူကရှင်းနေနောက်နေကိုတတိတမျိုးထုံမွန်းသလိုတတိတမျိုးပေးဆွမ်းနိုင်အဲ့ဥမာစာတွေသင်တဲ့အခါမှာငငယ်ရကြက်ထားတဲ့ဟာတွေကရှေ့ကိုနောက်နောက်ကြက်တဲ့ဟာတွေကျေးဇူးပြုတယ်တဏှာတွေမိကတ်တွေလိမ့်ရင်အောက်ခံလိမ့်ရတဲ့ဟာကအထက်ကလိမ့်တဲ့ဟာတွေကျေးဇူးပြုတယ်အဲ့လိုသဘောမျိုးကိုအာသေဝနာတတိလို့ခေါ်ပါတယ်အဲ့ဒါကုသိုလ်ချင်းရမယ်
Purima purima kudla khana abhi thi mane kudla ne khana ne adi wana abhi thi na abhi thiyo. Aita mama khona maka uri thi ma pa dore hari. Tashin bi babi. Agudo agudo. Agudo dhamma agudo dha dhamma dha adi wana abhi thi na abhi thiyo. Prama do agudo. Shishi agudo anano agudo. Shin bi abhi dha shi pare. Now biagda biagda dha. Dharama Vyagrata Dhamma Dhadeva Nabhya Se Nabhya Se Purima Purima Kriya Vyagrata Sodra Uyibam Paro Chahana Tanama Soja Enariya Le Soja Turu Soja Ro Kudulu Le Kolo Miya U Akudulu Le Kolo Miya U Pyuga Miya Matak Liwe Kriya Lu Khoa Purima Purima Kriya Vyagrata Khana Abhisi Mane Abhisi Mane Kriya Vyagrata Ne Khana Ne Adeva Nabhya Se Nabhya Se Ritong Chaka Ro Chishya Nidhi Dhanay Ma Thu Pao ဒီမှာထူရတာဆိုလို့မကဝီဒီထဲမှာပါတယ်အနုလောမံဂေါတရဘုဒ္ဓအနုလောမံဝါဒနတ္တဂေါတရဘုမကတာဝါဒနမကတာဒါလေးပဲထူပါเนาะဒီနှစ်ခုကကြတော့အာယုံမတူတဲ့အတွက်ကြောင့်မလို့ထည့်ဟောတယ်အနုလောမံအနုလောမညာကသက္ခဏာယိတုံးမအာယုံပြုတယ်ဂေါတရဘုကလည်းဂေါတရဘုကလည်းကုသိုလ်စိတ်ပဲကာမဝါစရာကုသိုလ်စိတ်ပဲဂေါတရဘုကြတော့နိဗ္ဗာန်အာယုံပြုတယ်အဲ့တော့အာယုံမတူတဲ့အတွက်ကြောင့်သူတို့တည်တံ့ခွက်ခေ
ုံတူတယ်ဒါကလောကုတ္တရာဖြစ်သွားပြီအဲ့တော့သူတို့ကိုအာယုံတော့တူတယ်ဘုံကြားတယ်လို့ခေါ်မှာပေါ့နော်လောကီလောကုတ္တရာကွဲသွားအဲ့ဒါကြတော့ဒီညာလေးမှာတစ်ချက်ဟောတော့အာတေဝနာတတိယရှိနေတယ်အကုသိုလ်ချင်းချင်းဆိုတော့အာတေဝနာတတိရှိတယ်ဒီညာလေးတွေမှာဟာထဲဟောတာပါလေဗာဒီမှာလဲ၃ချက်ပါကုသိုလ်အကုသိုလ်တစ်ချက်အကုသိုလ်အကုသိုလ်တစ်ချက်အပြကတအပြကတတစ်ချက်၃ချက်အာတေဝနေဒီနေ့စောထဲမှာရမယ်ဒီနေ့ချင်းတူပါမယ်အထဲတည်းကပစ္စည်းတွေမတူဘူးပုရိသားတွေဒီနေပိသသားတွေဒီနေအာသေးဝနေဒီနေသုံးချက်ရကံမေတ္တရဝိပါကိဧကံနဲ့ဝိပါကိယဝိပါကတော့တစ်ချက်ပဲရအဲ့ဆိုဝိပါကတော့ငိုတဲ့ဟိုကအကျိုးတရားဆိုတော့အပြာကတတစ်ချက်ပဲရတော်တော့စဉ်းစားလိုက်ရပေါ့ကံမေတ္တရကြည့်ကြအောင်ဆိုနော်ဥစဉ်ခြံခဲ့တာဥပနိတ္တတခုပဲခြံခဲ့တယ်လောလောဆယ်အစဉ်တိုင်းလေးသွားပေးတယ်ရန်တော်များကိုသင်ရင်တော့တူရာတွေပေါင်းပြီးတော့သင်လိုက်အမျိုးအစားတူရာတွေအဲ့တော့မရှုပ်သွားမှာဆိုလို့အစင်တိုင်းပဲသွားပြီးပါတယ်ပထမအောင်စောက်ကြည့်ပြီးကြွတဲ့ခါကျတော့သူအစင်တိုင်းလေးတွေပဲသူဖတ်နေရင်လည်းအော်ဒါလေးကဒါကိုပြောတာပဲဒါလေးကဒါကိုပြောတာပဲတော့ပေါ်လာရေရပါပြီကံမပစ္စည်းကံဆိုတာဘာနဲ့တူလဲမျိုးစိတ်နဲ့တူတယ်အမျိုးသေးကိုစိုက်ထားရင်အပင်ပေါက်အကျိုးတရားအပင်ပေါက်လာတာကတော့ဝိပါကပေါ့နော်စေတနာကိုကံလို့ခေါ်ပါတယ်စေတနာဟံကံမဝဒာမိပေါ့အဲ့ဒီမှာကံကသနှစ်မျိုးရှိတယ်ပစ္စယအနေဒေသမှာဟိုကတစ်ချောင်းရှိအဲ့နှစ်ချောင်းကိုဒီမှာချက်ထွင်လိုက်တာပါတော့ဒီပစ္စယနိဒေသပြပေးပါဦး။ဒါပစ္စယနိဒေသ။ကမ္မပစ္စယောအတိနော်။ကမ္မပစ္စယဟူသည်ကကုသလကုသလံကမ္မံကုသောအကုသောကံတိ။ပါဠိမှာအတန်ဆက်သွားတယ်။ဒီလိုအတန်ဆက်သွားတာအင်္ဂလိပ်မှာလည်းရှိတယ်။သူ့ကိုခွဲလိုက်ရင်ကုသလအပေါင်းအကုသလစကားပြောမြန်သွားရင်ဟောဒီကလလေးနဲ့ဒီကအလေးနဲ့ပူပါတယ်ကုသလာကုသလာကုသလံကုသလာအကုသလာပေါ့ကုသလာကုသလာကုသလာအကုသလာဆိုကုသလာကုသလံဆိုစကားပြောအဲ့လိုဆက်သွားအကုသလာကုသလံဆိုရင်ဒီမှာဖြတ်လိုက်ရင်ကုသလိုအကုသိုလ်ပေါ့ကုသအကုသိုလ်ကံသည်တဲ့ဝိပါကနဲ့ခန္ဓာနဲ့အကျိုးပေးဖြစ်တဲ့ခန္ဓာကိုကတ္တဒါသရူပနဲ့ကမ္မဇယုတ်ကို
နာခံအောင်လဲကျေးဇူးပြုတယ်ကြုတ်ကိုလည်းကံမကြောက်ပြတဲ့ရုပ်တွေကိုလည်းဖြစ်စေတယ်ဘာတတိနဲ့လဲကံမဖြစ်စေနာဖြစ်စေကံမဖြစ်တဲ့တတိနဲ့ဖြစ်စေတယ်အဲဒီကံကနောက်မှအကျိုးပေးမှာနာနာခဏိကကံမှာလို့ပေါ့နာနာအထူးထူးသောခဏိကသာခဏရှိတယ်ခုချက်ချင်းအကျိုးမပေးသေးဘူးအဲဒါကြောင့်တို့ဆိုရင်အခုဒီမှာ Facebook လို့ဘာလို့မှာသာမကောင်းတာတွေလုပ်နေတာပဲအခုတည်းကဘာမှမဖြစ်သေးဘူးလားဆိုအဲဒါလို့ပြောတာပေါ့နော်အဲဒါဒီကံက ချက်ချင်းအကျိုးမပေးဘူးနောက်မှအကျိုးပေးမယ်ခံဒီလိုကံမျိုးကိုနာနာခဏိကကံမှာလို့ခေါ်တယ်နောက်တစ်မျိုးကတော့ပြစ္ဆုတ်ပံမှာဖြစ်တယ်မြတ်စွာဘုရားသကလုံး၃ဆွဲပုံကအစသတိထားပါပြစ္ဆုတ်ပံမှာဆိုစေတနာသောသကလုံးနဲ့၃ပါတယ်အတိတ်ကိုအကျိုးပေးတော့မယ်ဆိုတော့ကံဆိုတဲ့သကလုံးနဲ့၃ပါတယ်အကုသလာကုသလံကံမှာအကုသို့အကုသို့ကံလေးတွေဟာဝိဘက်ဖြစ်တဲ့ခန္ဓာအာလကောင် ကတ္တရာသရူပနံကံကြောက်ဖြစ်တဲ့ယုတ်တရားလကောင်အဲ့ဒါကံမတတိနဲ့ကျေစုပြုနေတယ်ဤလည်းပြီးရောစေတနာလေးဟာအရှင်ဘောရှင်ဘတ်အရှင်ဘောရှင်ဘတ်ဆိုအခုပေါ့တန်သမုဒ္ဒနာနင်းစာရူပနံသူတို့ကြောက်ဖြစ်တဲ့ယုတ်ကံမဖြစ်စင်ကံမတတိနဲ့ကျေစုပြုတာအဲ့ဒါသဟာသာတာကံအတူတူဖြစ်လာတဲ့ကံအတူတူဖြစ်တဲ့ကံဆိုတာအခုပဲစေတနာသရာတရားဖြစ်လာတယ်လှူကျင်တယ်အကုသို့ကံအခုပဲလူသက်ချင်တယ်ဒ
ချိုးပိတ်တော့တကယ်ခုနအပေါ်စားကြအောင်ခံစားအောင်နာနခဏိကရဝင်ပါအောင်အဲဒါပြူစဲမှာစေတနာပြူပြီးရင်ကံမြောက်တယ်စကလုံးသုံးဆွဲပုံပေါ့နော်ဒီစားကြအောင်ကြည့်ပြီးသုံးဆွဲလိုက်အခုလှုပ်ဆဲအနည်းစေတနာကောင်းလာပြီလားအာစေတနာကောင်းအောင်ကံကောင်းတယ်လှုပ်ဆဲမှာတော့စေတနာတို့စကလုံးနဲ့သုံးဆွဲတယ်ဘာလို့လဲသူကသာသာတာမျိုးအနည်းစေတနာကောင်းတယ်အနည်းအချိုးပိတ်ကောင်းမှာအချိုးပိတ်ပြီဆိုရင်တော့သူ့ကိုလှုပ်ပြီးသွားပြီကံမြောက်သွားပြီဆိုရင်အဲကံလို့လှမ်းသုံးလိုက်တော့အာငါမနေ့တုန်းကငါဟိုမှာလှူလိုက်တယ်ဆိုတာမနေ့တုန်းကလှူလိုက်တယ်ဆိုအဲ့ဒါကံဖြစ်သွားတယ်အခုဆိုရတယ်နေကုဆိုရတယ်အခုဆိုအခုလောလောဆယ်ဆိုရင်တော့စေတနာအာဦးစင်းအခုပြောနေတယ်ပြောကျင်တဲ့စေတနာတွေရှိအာဒါတွေသိပါစေပြောကျင်တဲ့စေတနာတွေရှိအာစေတနာဟာဒါလောလောဆယ်ဆိုစေတနာသုံးမယ်ပြီးွားရင်ကံမြောက်အဲ့ဒါကိုကုဆိုအခုဆိုဗျာကရတွေနဲ့အုပ်စုတွေခွဲတော့မယ်ကဲကြည့်ကြအောင်လို့ဒါစကြာရနေပါလေ။ဈေးနဲ့ကြိုင်လဲကြက်တိုင်လဲရလွယ်ပါလေ။ဒါပေမဲ့မကြက်ဘူး။ဒီဘက်တော်တို့ကစာအုပ်ကြည့်ပြီးတော့ပဲအချိန်ရရွတ်တယ်ဆိုလဲရပါလေ။စင်ပြေတို့လောက်ပါ။နော်မကံမေတ္တာခုနှစ်ချက်ရှိတယ်။ဈေးရင်းနဲ့ကြည့်ကြအောင်နည်းနည်းလေး။အမကုသိုလ်ကုသိုလ်စေတနာနေပြီးတော့မှရှင်ဘောရှင်ဘတ်တွေကျေးဇူးပြုမယ်။အဲဒါဘာနဲ့သွားတူွားလဲဆိုတော့တို့ဟိုဟေတုတို့ဘာတို့ကပြောခဲ့တဲ့ပုံစံဖြစ်လာတယ်။ကုသိုလ်ကနေပြာကရသဟသာရရှိတယ်နာနာခဏိကရှိတယ်။အတူတူဖြစ်တဲ့စေတနာလေးရဆိုရင်ပြာကရဆိုတော့ယုတ်သူတို့ကြောင့်ဖြစ်လာတဲ့ယုတ်ကိုကျေးဇူးပြုသွားမယ်။ဒါသဟသာရစေတနာစိတ္တသမုဌာဏနဲ့ရူပနဲ့ကံမပြည့်စုံတာပြည့်စုံ။အာဒါသာရကံပါ။နာနာခဏိကကံပါဆိုရင်အရင်တော့ကလှုပ်ထားတဲ့စေတနာနာနာခဏိကကုသလစေတနာဝိပါကနဲ့ခန္ဓာနဲ့ဝိပတ်တွေဝိပတ်ခန္ဓာတွေကိုဖြစ်စေမယ်။ကတ္တဒါသရူပနဲ့ကံပစာယုတ်တွေကိုဖြစ်စေမယ်။အဲ့ဒါအပြာကတပဲ။ဝိပတ်ဆိုတာအပြာကတပဲ။အခုမြင်နေတဲ့မြင်နေကြားတဲ့နာနေဆိုတာအဲ့ဒါဝိပတ်တွေ။ကောင်းတာကိုမြင်ရင်ကောင်းတဲ့ကံရဲ့ဝိပါကပဲ။မကောင်းတာတွေကိုမြင်ရင်အကုသိုလ်ကံရဲ့ဝိပါကပဲ။အာကျိုးပေးတယ်ပါအဲ့တို့သွားပါအောင်အဲ့တော့ခုဒါကုပြပြီးရင်တခါပေါင်းပြီးတော့မှအဘုဒ္ဓရာသေတံတမ်းမြေကနေခန္ဓာနဲ့စေတသမုဒ္ဒနာနေသရူပနဲ့ကံမပြည့်စင်တာပြည့်စရောဟောဒီအနိစာကြောင့်ကြီးရဟိုးရှိမှမပါရတဲ့ဟာပေါ့ဒီမှာတိုးလာတာပေါ့ဟိုဟေတုလို့ဘာလို့မှတော့အဲ့ဒါမပါတော့ဘူးပေါ့နော်ကထားကြပါဦးဦးဇင်းတို့ပါဠိတော်ပဲချိုးချိုးလေးပါသာပြန်သွားကြရအောင်မကံမကုသလဓမ္မောကုသလသာဓမ္မသာကံမဖြစ်စင်တာဖြစ်စရောကုသဝနဲ့ကုသကုသလစေတနာတိုင်းမျိုးတကာနဲ့ခန္ဓာနဲ့ကံမဖြစ်စင်တာဖြစ်စရောကုသလစေတနာလေးဟာသူနဲ့အတူတူဖြစ်လာတဲ့ရှင်ဘောရှင်ဘက်ဖြစ်နေတဲ့
site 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 တွေကို nama khanda တွေကို kamma pisa tatti နဲ့ chesu ပြုတယ်နောက်တစ်ခုဘုဒ္ဓဝါနေပြာကတော့သုလောဓမ္မောပြာကတာဓမ္မတာကမ္မပိစေနာပိစေယောကုသဝါနေပြာကတာကိုကမ္မပိစေတတိနဲ့ခြေသူပြုတယ်သာသာတာနာနခဏိကဥစဉ်ကတော့ကတ္တတံလေးပေါအောင်နာနတ်လို့ပတ်လိုက်တာပေါ့နော်နာနာခဏိကလို့တချို့ပတ်တယ်နဲ့ထင်ပါတယ်တကယ်ကတော့အထူးထူးသောခဏဆိုရင်နာနာနဲ့ခဏနာနာခဏဣကဆိုရင်ရှိတော့ပေါ့အထူးထူးသောခဏရှိတော့ခဏ၌ဖြစ်တော့ဟောဒီကကြီးလေးကဂရမ်မာစီးမြင်းရရောက်လာတာမူလကကြီးမဟုတ်နာနာနဲ့ခဏိကနဲ့ပေါင်းတာပဲဒီကကြီးကဘုရင်တို့စကားပြောတဲ့အခါမှာလစ်ဖြစ်သွားတာအင်္ဂလိပ်စာမှာဆိုရင်ရှိတယ်စလုံးပေါင်းနက်နက်လေးပြောင်းသွားတာဒါဒီပုံစံနဲ့ပါဠိကအတန်ပဲရှိတော့ဒီအတန်တွေပြန်ရေးတဲ့အခါမှာစလုံးပေါင်းကဒီလိုချိန်လိုက်တဲ့အခါမှာနည်းနည်းလေးပြောင်းသွားတယ်အဲ့နဲ့နာနခဏိကအဲ့အထူးထူးသောခဏ၌ဖြစ်သောကုသလကုသိုလ်ဖြစ်သောစေတနာစေတနာသည်ဝိပါကနှင့်ဝိပတ်ဖြစ်ကုန်သောခန္ဓာနိစ္စနာမခန္ဓာတို့ကလည်းကံကတ္တသာသူပါနဲ့ပရိသန္တိကမ္မသာယုတ်တို့ကလည်းကံကမ္မပစ္စေနာပစ္စယောကမ္မပစ္စသတိနဲ့ကျေစုပြုတယ်ဟာမြန်မာပြန်စောက်ထရပါနော်ထားပြီးပါ යි သာသာရာကုသလာစေတနာတမ်းမြုပ်တကနဲ့အဲဒါသာသာကုသလာစေတနာစိတ်သမုဌာဏနိစ္စရူပါနဲ့စိတ်ကြောက်ဖြစ်လာတဲ့ယောက်ကိုကျေးဇူးပြုရင်ဒါပြကတာပဲဒါကစေတနာလေးကနာနာရနေမှာဖြစ်တဲ့ဒါအနန္တခန္တိကဓမ္မကုသလာစေတနာဝိပါကနဲ့ခန္ဓာနဲ့ကတ္တရာသရူပါနဲ့ကမ္မပစ္စေနာဖြစ်ရောအဲဒီတော့အတူတူဖြစ်တဲ့စေတနာလေးကစမားစိတ်တခုဖြစ်ရင်စေတနာတွေဘာတွေကလဲပါပြီးသားအဲ့စိတ်ဖြစ်ရင်ဒီမှာယုတ်ပါဖြစ်စေတယ်ကျမ်းမဲ့တဲ့စိတ်လူမဲ့တဲ့စိတ်အာယုတ်တွေဖြစ်လာတယ်အဲ့ဒီယုတ်တွေကိုသူအပြကတာကိုကျေးဇူးပြုမယ်အဲ့ဒါကိုပြောတာသာသာနာနာခဏိကကြတော့အရင်တော့လှုပ်လာတဲ့ဟာတွေရှိတယ်ကုသိုလ်စေတနာလေးတွေကအကျိုးပေးနေပြီကောင်းတာလေးတွေမြင်နေစားတဲ့ဘာညာတွေဖြစ်နေမယ်ကျုပ်တွေကိုလည်းဖြစ်မယ်ကံပစာယုတ်တွေကိုဖြစ်စေမယ်ပရိသန္တိခါမှာဘက်ကနေပရိသန္တိကံပစာယုတ်ဖြစ်စေအကံမပြည့်စင်တာပြည့်စုံတဲ့ခြေစုပြုမယ်အဲ့အဲ့ဒီခါကတော့နာနာခဏိကကံလို့ခေါ်မယ်နောက်တော့ပေါင်းမယ်ဘောဟာနှစ်ခုကုသိုလ်ကနေကုသလဓမ္မကုသလသာသာဇာကရသာသာကုသိုလ်လည်းကျေးဇူးပြုတယ်ဗျာကတာကိုလည်းကျေးဇူးပြုတယ်ကမ္မပစ္စေနာပစ္စယောအဲ့ဒါပါလေစေတနာလေးရနေပြီးတော့သူနဲ့တွဲဖြစ်တဲ့စိတ်နဲ့သူကြောင့်ဖြစ်လာတဲ့ယုံနဲ့ပေါင်းဟောတာပါအပေါ်မှာရှိနေတဲ့နှစ်ကြောင်းပါနော်ဟောဒီမှာရှိတဲ့ဟာနဲ့ဒီကရှိတဲ့ဟာနဲ့ဘာလို့စိတ်ဖြစ်ရင်စေတစာရုပ်ကတန်းဖြစ်လာဒါပေမဲ့ကုသိုလ်အကုသိုလ်ခွဲတဲ့အခါကျတော့ရှုပ်ကြတော့ဗျာကတာတွေရောက်သွားတယ်နှစ်ခုလုံးဖြစ်လာတော့ဒီမှာနှစ်ခုလုံးတော့ပြန်ပေါင်းဟောပါကုသလဓမ္မကုသိုလ်တရားသည်ကုသလသာသာဗျာကရသာသာဓမ္မသာကမ္မပစ္စေနာပစ္စယောကုသိုလ်စိတ်လေးကုသိုလ်စေတနာလေးရဓမ္မကမ္မဆိုစေတနာလေးမှာရှိတယ်တရားကိုကောင်းစေတနာလေးမှာကံရှိတယ်အဲ့ဒါဟာကုသိုလ်လည်းကျေးဇူးပြုနေတယ်ဗျာကရကိုလည်းကျေးဇူးပြုနေတယ်ကုသလစေတနာတမ်းပြုတကနဲ့ခန္ဓာနဲ့ရှင်မောရှင်ဘက်ဖြစ်တဲ့နာခန္ဓာတွေအား၎င်းစိတ်ဓာတ်သမုဌာဏအင်းစရူပနံစိတ်ကြောင့်ဖြစ်လာတဲ့ရုပ်အား၎င်းကမ္မပစ္စေနာပစ္စယောကမ္မတတိနဲ့ကျေးဇူးပြုတယ်ဒါကခြေရကုတုနဲ့သွားလိုက်တာသုံးချက်ထွက်လာအကုတုလည်းအဲ့တိုင်းသွားလိုက်မယ်သုံးချက်ထွက်လာတယ်ကုကုကုပြကုကုပြအာဟုတူကလည်းအဲ့တိုင်းသွားတာပဲအာဟုအာဟုအာဟုပြအာဟုအာဟုပြဒီမှာလည်း၃ချက်ရအောင်၃ချက်အပေါ်မှာလည်း၃ချက်ရတာလေ၃ချက်တူသွားပြီတူကအာဟုနဲ့အဲ့ဒါကိုမဖတ်ပြတော့ဘာလို့ကုတူအာဟုတူပဲချိန်ပါမယ်ဒါလည်းချိန်နိုင်မှာ
အောက်သလားစေတနာတမ်းပြုတ်ကနဲ့ခန္ဓာနဲ့ကမ္မပြည့်စင်နာပြည့်စျောဘာသာလဲလို့ဗျာနော်အောက်သလားဓမ္မဗျာခရတဓမ္မသာကမ္မပြည့်စင်နာပြည့်စျောသာသနာဆိုရင်သာသာတာအောက်သလားစေတနာရက်သွားလိုက်ဗျာခရတဆိုရုပ်ဆိုစေတသမုဋ္ဌာနနဲ့ရူပါနဲ့ကမ္မပြည့်စင်နာပြည့်စျောနောက်ဆိုရင်အနာခဏိကဆိုရင်အနာခဏိကအောက်သလားစေတနာဝိပါကနဲ့ခန္ဓာနဲ့ကရတ္တာသာရူပါနဲ့ကရတ္တာရုပ်ဖြစ်သွားမယ်ကမ္မပြည့်စင်နာပြည့်စျောတူတူခုနအတိုင်းပဲတူပါလိမ့်မယ်အခုကဗျာခရတ္တာတောက်သားပါမယ်ဖြားဖြားပြန်စဉ်းစားကြည့်လိုက်ရင်တို့ကအတူတူဖြစ်ပြီးတော့မှကျေးဇူးပြုနေကြတယ်သဟဇာတာအုပ်စုထဲမှာပါပါတယ်အခုတော့သုံးချက်ပါကုသိုလ်နဲ့သုံးချက်အကုသိုလ်နဲ့သုံးချက်6ချက်ကဗျာကရတ္တအကြည့်ကြအောင်ဆိုဗျာကရတ္တဗျာကရတ္တတစ်ချက်ထက်9ချက်ဗျာကရောဓမ္မောဗျာကရတဓမ္မသာကမ္မပစ္စေနာပစ္စယောအဗျာကရတရားအဗျာကရတရားကိုကမ္မပစ္စယတတ္တိနဲ့ကျေးဇူးပြုနေတယ်ဝိပါကဗျာကရာကရိယာဗျာကရာစေတနာအဲ့ဒီမှာလဲစေတနာရှိတယ်ဝိပတ်ဒီမှာလဲစေတနာဆိုတဲ့စေတသိက်လေးတွေကရှင်တယ်ဖဝေသင်္စေဆိုတာစေတနာကအစိတ်တိုင်းမှာပါယန္တာတွေမှာဗျာယန္တာတွေမှာရှိတဲ့ကရိယာစိတ်တွေမှာလဲစေတနာရှိတယ်သူတို့ကတံမြုပ်တကနဲ့ခန္ဓာနဲ့ရှင်ဘောရှင်ဘက်ဖြစ်လာတဲ့ခန္ဓာကိုစေတသမုဋ္ဌာနနိစ္စရူပနဲ့စိတ်ကြောင့်ဖြစ်လာတဲ့ရုပ်ကိုကမ္မပစ္စေနာပစ္စယောကမ္မပစ္စယတတ္တိနဲ့ကျေးဇူးပြုတယ်ပရိသန္ဓိကနေပရိသန္ဓိကနေပရိသန္ဓိခဏ၌ပရိသန္ဓိခဏမှာဆိုရင်တော့ကိရိယာမရှိတော့ဘူးအကျိုးပေးဆိုတော့ဝိပတ်တစ်မျိုးပဲရှိဝိပါကဗျာကတာစေတနာပရိသန္ဓိခဏလေးမှာဆိုအဲ့ဝိပတ်စိတ်လေးမှာရှိနေတဲ့စေတနာလေးဟာတဲ့တမျိုးတကနဲ့ခန္ဓာနဲ့အဲ့ချိန်မှာသူနဲ့ရှင်မောရှင်မက်ဖြစ်နေတဲ့နံခန္ဓာတို့အား၎င်းကရတ္တာသရူပနံကမ္မသယုတ်အား၎င်းကမ္မပစ္စေနာပစ္စယောကမ္မပစ္စယတတိနဲ့ကျေးဇူးပြုနေတယ်အဲ့ပရိသန္ဓိခါမှာဆိုရင်ဗာလိလက်ရှိနေတဲ့စေတနာဝဋ်ထုတ်တာဟိုမှာဆိုရင်တော့ခန္ဓာလို့သုံးတာပေါ့နော်အရှိယသာသာတာပစ္စယောတို့အိညာမညာပစ္စယောဆိုရင်ခန္ဓာဝဋ်ထုတ်တာသာသာတာပစ္စေနာပစ္စယောဝုထုခန္ဓာနဲ့သာသာတာပစ္စေနာပစ္စယောဆိုခန္ဓာသက်သကလုံးနဲ့သုံးတယ်။ဘာဖြစ်လို့လဲဆိုတော့ဓမ္မခန္ဓာတွေရတော့ဒီမှာကတော့တရားကိုကစေတနာလေးကိုကံလို့ပြောတာဆိုစေတနာလေးသလုံးမရတော့စေတနာဝက်ကွက်ပြီးတော့ဆွထုတ်လိုက်တယ်။တကယ်ကအဲ့အချိန်တွေမှာပရိသန္ဓိခန္ဓာမှာဒီမှာနံခန္ဓာတွေရှိတယ်ဒီမှာဟာရဝဋ်ထုလေးရှိတယ်သူတို့နှစ်ခုကတပြိုင်တည်းတည်းဖြစ်တဲ့သာသာတာအချင်းချင်းအပြန်အလှန်ကျေးဇူးပြုတဲ့အင်းညာမင်ညာရတော့အဲ့ထဲမှာမှာဟောဒီထဲမှာစေတနာလေးကပါနေတယ်စေတနာလေးမှာဗာတတိလေးပါရှိနေလဲဆိုတော့ကမ္မတတိလေးရှိတယ်အဲ့တော့စေတနာဝဋ်ထုတ်တာကမ္မပစ္စေနာပစ္စယောနော်အဲဒါလေးနဲ့ထူတာပါပါဠိပါဠိကျက်တဲ့လူတွေအတွက်ဆိုရင်တော့ဒီကြောင်းကဒီသလုံးထူတာလေးလို့မှတ်လိုက်ပါဦးကျွန်တော်ကတော့အပွားဟိုင်နဲ့အတူတူပါပဲတရကိုနာမည်တက်သွားတာပဲကွာပါဟေတူဆိုရင်ဟေတူပါမကင်ဆိုရင်မကင်ကာနိပေါ့နော်ဂရမနိယမကင်ကာဇာနိဆိုဇာနိကာနိပေါ့သူကတရားကိုကစေတနာဆိုတော့စေတနာဒီလိုလေးတွေပဲပြောင်းတာပါပဲမယုံရင်အဲ့ဒါလေးလိုက်ကြည့်ကြည့်လိုက်ရင်အချက်လက်တွေလည်းတူတယ်စာချောင်းတွေလည်းတူပါတယ်ဒီသာသာတာအုပ်စုတွေအဲသူကခုနှစ်ချက်ရှိတယ်ကံမေကမ္မပစ္စည်းသည်တတ္တခုနှစ်ချက်ရှိပါသည်နော်တုတ္တဆိုတာကပစ္စည်းတစ်ခုချင်းစီကိုတွားတာမရောသေးဘူးကံမေတတ္တဝိပါကေဧကံဝိပါကမှာတစ်ချက်ပဲရမယ်ကြည့်ကြည့်အောင်လို့ဝိပါကဆိုတာဘယ်လိုဟာမျိုးခေါ်တာလဲဝိပါကဆိုတာကအကျိုးပေးတာဘာနဲ့ဥပမာပေးခဲ့လဲဆိုရင်လေပြင်းလေညှင်းလေးတွေ
တိုက်နေတဲ့အခါမှာကံတော့ကမျိုးစေ့နဲ့တူတယ်နော်အကျိုးပေးလာတဲ့အခါကျရင်အပင်ပေါက်လာတယ်ဒါဝိဘတ်ပါပဲဒါမှသူ့ကိုဥမာကဘယ်လိုပေးလဲဆိုလေပြင်းလေညှင်းလေးတွေဆိုပြီးတော့ရှေ့ဆရာတော်တွေကဘယ်လိုဟောမလဲအရှိတ်အဟုတ်မပါဘူးအေးစေးလေးပဲသူကဖြစ်ကိုယ်တိုင်ဇောတွေကံတွေမှာအရှင်အဟုန်တွေပါတယ်ကုသိုလ်ကုသိုလ်လည်းအရှင်အဟုန်နဲ့လို့အကုသိုလ်အရှင်အဟုန်နဲ့ပြတ်သူကအရှင်အဟုန်မပါဘူးအဲကြောင့်အိပ်ပျော်သွားတယ်ဘဝင်ကျသွားတယ်အဲတော့အရှင်အဟုန်မရှိဘူးစိတ်တော့စိတ်ကရှိတယ်ဒီစိတ်တမျိုးရှိဒီစိတ်ကအရှင်အဟုန်မပါဘူးသူကအေးစေးလေးပဲဖြစ်နေတာဒါမျိုးကိုရည်ရွယ်ပြီးတော့မှလေးပြီးလေးညှင်းလေးလေးနုလေးတိုက်နေတဲ့အာမျိုးဆိုရင်တော့ရှေးကဥပမာပေးတယ်လေးပြီးလာတယ်ငြိမ်သက်နေတယ်ငြိမ်ချမ်းငြိမ်သက်နေတယ်အဝိဘကပစ္စည်းရဲ့ဘလို့ခေါ်မလဲတတ္တိပေါ့နော်သူရဲ့တတ္တိကအဲ့လိုလေအဲ့လိုလေးမှာအဲ့တတ္တိကဘယ်သူတွေမှာရှိလဲဆိုဝိပတ်နာမခန္ဓာမှာရှိတယ်အဲ့တော့ပစ္စယနိဒေသတုံးတော့ပစ္စယနိဒေသမှာတုံးကတော့ယုတ်တိနံတစ်မျိုးတည်းဟောခဲ့တယ်ဝိပါကစတာရောခန္ဓာအရူပိနောအိညာမေညာဝိပါကပြစ်တင်တာပြစ်စရောတကြောင်းနဲ့ရှိတယ်ဒီမှာတော့ယုတ်တွေပါဟောမယ်ပစ္စယနိဒေသတဲ့မှာနော်အဲဒါကဝါကပစ္စယောဒီဝိပါကအကျိုးဖြစ်ကုန်သောဝိဘက်ဖြစ်ကုန်သောစတ္တာရော၄ခုကုန်သောနော်နာမခန္ဓာအရူပိနောခန္ဓာနာခန္ဓာ၄ပါးတို့သည်အညမညာအချင်းချင်းအပြန်အလှန်ဝါကပစ္စယနာပြည့်စုံဝိပါကပစ္စယတတ္တိဖြစ်ကျေစုပြုတတ်သည်ဟောတိဖြစ်၏ပေါ့အဲ့ဒီမှာနာမည်ဟောရတယ်တာဝတေတာဒေသနာခြံထားခဲ့တယ်ရုပ်ကိုခြံထားခဲ့ပညာဝရမှာတော့ရုပ်ပါထည့်ဟောပါမယ်။နပါရမလီ။ဘုရားတော့ဟိုဘအပေါ်မှာရောက်သွားပြီဇရာတော့။ဦးဇင်းကအခြေုံငဲ့ညာသွားအဖြစ်ပါဠိဝတ်တန်းသွားလိုက်ပါ။မခတ်ပါဘူး။အပေါ်မှာပါပြီးသားတွေပါပဲ။အဝိဘဆိုတော့ထုံးစံအတိုင်းပဲအပြာတစ်မျိုးပဲရတာ။ဝိဘဆိုတော့အကျိုးတရားလို့ပြောလိုက်ကြတယ်ကသူကအပြာကတပဲပစ္စည်းတရားကအပြာကတဖြစ်ပစ္စည်းတရားကအပြာကတပစ္စယုပန်တရားကရောနံဆိုတော့အပြာကတဒါပေမဲ့သူ့မှာပစ္စယုပန်မှာရုပ်လဲပါလာမယ်ယူသူလဲပဲအပြာကတဆိုအပြာကတအပြာကတတစ်ချက်ပဲရအဝိပါကေယဧကံနေကြီးပဲဝိပါကေဧကံဆိုတော့နောက်တည်နောက်တည်မှာလာတယ်အဲ့တိုင်းပဲလာအကြည့်ရဘာကတော့ဓမ္မောအပြာကတသာဓမ္မတာဝိပါကပစ္စေနာပစ္စယောဝိပါကအပြာကတောရှိမှဆိုရင်ကရိယာပြာကတာဆိုတဲ့ပါဠိပါပါတယ်ဒီမှာမပါတော့ဘာဖြစ်လို့မပါလဲဝိဘတ်ကိုဟောရတော့ဝိဘတ်ပဲပြောတော့မှာပေါ့ကရိယာဆိုဘုရားယဟန္တာမှာစိတ်တဲ့ဖြစ်တဲ့ဟာအဲ့တတ္တိယရှိမှမရှိဒီမှာကဝိဘတ်တတ္တိကိုပဲသူကပြောနေတာဝိဘတ်တတ္တိပဲပြောတာဖြစ်တဲ့အတွက်ကြောင့်ဝိဘကတတ္တိဆိုတော့ဝိဘတ်မှာပဲရှိမှာပေါ့တတ္တိကိုကဝိဘကတတ္တိဝိဘကပြည့်စင်တာပြည့်စရာဘယ်သူမှရှိမလဲဝိဘတ်မှာပဲရှိဒါပဲပေါ့အဲ့ဝိဘတ်ထဲမှာမှာဝိဘတ်နံထဲမှာရှိမှာပစ္စည်းကဝိဘတ်နံခန္ဓာထဲမှာရှိတယ်ပစ္စည်းပစ္စယုပ္ပံကြတော့ဝိဘတ်နံလဲပါတယ်ရုပ်လဲပါလာတာဒါပဲပစ္စည်းတရားကဝိဘတ်နံခန္ဓာထဲမှာရှိတယ်ပစ္စယုပ္ပံကိုတွက်ရင်တော့ရုပ်ပါပါလာဝိဘတ်ရုပ်တွေကသူကဒီကနံခန္ဓာလှမ်းပြီးတော့ဝိဘကတတိနဲ့ sovereign ဖြစ်စေတည်စေ inertry ခေါ်လေကျေးဇူးပြုပါတော့ကျေးဇူးပြုတဲ့တတိမျိုးပါသွားတာအဲ့တော့ဝိဘကပြကတော့ဧကောခန္ဓာတိဏ္ဍနံခန္ဓာနံတပါးနေ၃ပါးအရင်တော့ပြောနေကြအတိုင်းပဲတိက္ကံနေ၃ကို၃ကနေတိက္ကို၂ကနေ၂ကိုလာမယ်ပြီးရင်ရုပ်ပါတွေ့မယ်ဒိဏနဲ့ခန္ဓာနဲ့စိတ်ဓာတ်သမုဋ္ဌာန်နိစ္စရူပါနဲ့ဝိဘကပြစ္ဆေနာပြစ္ဆေယောဒရောခန္ဓာဧကသခန္ဓာသာစိတ်ဓာတ်သမုဋ္ဌာန်နိစ္စရူပါနဲ့ဝိဘကပြစ္ဆေနာပြစ္ဆေယောဒွေခန္ဓာဒွေနံခန္ဓာနဲ့စိတ်ဓာတ်သမုဋ္ဌာန်နိစ္စရူပါနဲ့ဝိဘကပြစ္ဆေနာပြစ္ဆေယောဒါကယူယူအခါအခုလိုအခါမျိုးတွေမှာအခုလိုအခါမှာလဲဝိဘစိတ်တွေရုပ်တွေရှိနေဟုတ်တယ်ဟုတ်ဦးဇင်းတို့အိပ်ပျော်နေတဲ့အချိန်တွေမှာလဲစိတ်တရားဖြစ်နေတာပါလေရုပ်တွေလည်းဖြစ်နေတာပါလေတချို့ဆိုအိပ်ပြောရင်ခေါခုဟောက်နော်တို့နဲ့ဆိုင်ရဆိုင်ရရုပ်တွေကလည်းရှိတော့ဝိဘတ်စိတ်ကလည်းဒါတွေထုတ်လို့ဟုတ်ပဋိသင်တိတ်ခဏနေပဋိသင်ဒီအခါမှာတဲ့ဒါကတော့ပထမဆုံးအမိဝန်နဲ့ကိုဖက်ကနေစရောက်ခါစားလေးကိုဆိုလို့တယ်ပဋိသင်တိတ်ခဏနေပဋိသင်ဒီအခါမှာဝိဘာကပြာကတော့ဧကောခန္ဓာဝိဘတ်ဖြစ်နေတဲ့အာလေးကခန္ဓာတစ်ပါးကဒိဏ္ဍနခန္ဓာနဲ့ကရတ္တာသရူပနံကမ္မသယုပါ၎င်းသုံးတန်တိုင်းပဲဒါရုပ်ရဲ့နာမည်ပဲကွာပါလားလက်ရှိအချိန်မှာဆိုရင်စေစာယုတ်အား၎င်းပေါ့
ပရိသန္တိကမှာဆိုရင်ကမ္မစာယုတ်ဆိုတာကတ္တတာစာရူပါနဲ့ချင်းလိုက်ရပရိသန္တိကနေဥပါကပြောကတော့ဧကောခန္ဓာဒိဋ္ဌာနဲ့ခန္ဓာနဲ့ကတ္တတာစာရူပါနဲ့ဥပါကပြည့်စုံနာပြည့်စုံရောစန္ဒတိတိုင်းမှာတော့လိုက်ပါဘီရင်ခန္ဓာဝတ္ထုတ္တဘုရုခန္ဓာနဲ့မရောက်ဘူးကြတော့ဘာဖြစ်လို့လဲပစ္စည်းကနာမလို့ဘာတွေကောင်းကြပစ္စည်းတရားစီနာတရားဖြစ်ပါတယ် ကျုံမပါပါဘူးဝိဘတ်တတိလေးရှိနေတာအဲ့မှာရှိနေတာပါသူကနေမှာဟုတ်ဘုတ်တော့ကျေးဇူးတန်ပြတာယုတ်ကဘာလှမ်းကျေးဇူးပြနေတာပါရှိတာကသူ့မှာရှိတာပါဝိဘတ်တတိကဝိဘတ်နံမှာရှိတာပါသူကလိုရင်းမို့လို့ပစ္စယနိဒေသမှာဆိုရင်ယုတ်ကိုထည့်မပြောခဲ့ဘူးလိုရင်းမပြောလိုက်တာဝိဘာကသရတော်ခန္ဓာအရုပ္ပဏေအိတံပညာဝိဘာကပစ္စေနာပစ္စယောဆိုပစ္စယနိဒေသမှာနံအောင်မဲ့သူပြောလိုက်မြတ်စွာဘုရားရှင်ကနံအ
တစ္စယုတ်ပံထဲမှာတော့ရုပ်ပါထည့်လိုက်အဲဟောဒီမှာကြတော့နှစ်မျိုးမရတော့ဘူးသာသာရတော့အညာမညာတို့ကြတော့ဟိုဘက်ဒီဘက်ကြတော့ဒီမှာတော့ခန္ဓာဝဋ်ထုတ်တာပဲကြခန္ဓာဝဋ်ထုတ်တာဝိပါကပြစ္ဆေနာပြစ္ဆေယောဝုဒုခန္ဓာနဲ့မရအောင်နော်ရုပ်မှာအတ္တတိမရှိစေတနာစေတနာတော့လည်းအလိုပဲနော်နာမပဲရှိတယ်စေတနာဝဋ်ထုတ်တာကံမပြစ္ဆေနာပြစ္ဆေယောဝုဒုစေတနာနဲ့ဆိုပြီးမရှိဝုဒုလေကစေတနာကိုကံတ္တိနဲ့ဆိုမရှိဘူးနော်စေတနာဆိုတာလည်းနာမဒီကဝိဘက်ကလည်းနာမပဲရှိတယ်အကျိုးကျေးဇူးပြုခံရတဲ့ထဲမှာတော့ရုပ်တွေပါလာအာဟာရတို့ဘာတို့ကခုနှစ်ချက်တည်းတူပါပါလိမ့်မယ်ဒါဝိဘကေဧကံပါတစ်ချက်ပဲရမယ်အာဟာရိတ္တဣန္ဒြိယတ္တဇာတိတ္တမဂ္ဂိတ္တအဲ့ဒါကဇာနာပစ္စည်းမဂ္ဂပစ္စည်းခေါ်တဲ့ပုံစံလေးနဲ့တူပါတယ်ကိုဘသားကိုကြည့်လိုက်ရင်လည်းရပါတယ်ဦးဇင်းရတာမှာ나이စိနေပြီဆိုတော့အနားမှာဖြစ်ပါတယ်နောက်နေ့မှာပဲဆက်သွားပါမယ်ကဲကိုကကိုပြန်ကြည့်ကြည့်ကြည့်မယ်ဆိုရင်လည်းဒီချက်ကလေးဒီချက်တည်းကတူသွားပြီဒီမှာဇာနေကနေလို့နဲ့တူသွားမယ်ဇာနေကနေပြောထားတော့ကပုံစံလေးကိုပြန်ကြည့်လိုက်ရင်ဒါကြပါလိမ့်မယ်ဒီဟာလေးတွေကြွားပါမယ်အဟမဆိုရင်ဇာနာဆိုဇာနေကဏိလာမယ်မက္ကဆိုမက္ကင်ကဏိလာမယ်ဒီညမှာတော့ဒါလေးဒီနာမနဲ့သုံးပါလိမ့်မယ်ဒါတော့မနေ့မှကျွန်တော်ပဲဟောပါတော့မယ်မနေ့မှအာဟာရနေပြန်စပါမယ်ဒီနေ့တော့ဒီလောက်ပါ